အောက်ကြီးလို့ဆိုလိုက်တာနဲ့ဂိမ်းပါတွေတော်တော်များအားလုံးတည်ပြီးသားလို့ကျွန်တော်ထင်ပါတယ်ဗျဆိုတော့အောက်ကြီးရဲ့အရှိကောက်ကတော့ Replay Before ဂိမ်းပါပဲဖြစ်ပါတယ်ဆိုတော့အောက်ကြီးအားလည်းဒီ Also ရဲ့ပြောမယ်ဆိုလို့ရှိရင်တော့ဒီ Gaming Gadget Line ထဲမှာတစ်ခုဖြစ်ပါတယ်ဆိုတော့ဒီအောက်ကြီး Mobile Phone တွေကိုကျွန်တော်မထုတ်ခင်မှာ Also ကအရင်တော့ထုတ်ခဲ့တာကျွန်တော် Laptop တွေကိုထုတ်ခဲ့ပါတယ်ဒီအောက်ကြီးနဲ့ပတ်သက်တဲ့ Laptop တွေကိုအရင်ထုတ်ခဲ့တယ်ပေါ့နော်ဆိုတော့အဲ့ဒီခက်ကဆိုလို့ရှိရင်ကျွန်တော်တို့ Game ဆော့မယ် Game ကိုကောက်ကောက်ဆော့ကြည့်နေဆိုလို့ရှိရင် Laptop ပေါ့နော် Laptop တော့မဟုတ်ဒီ Desktop တွေပါပဲဆိုတော့ကျွန်တော်တို့ဒီ Graphic ကောင်းကောင်းနဲ့ကျွန်တော် Game တွေကိုဆော့ရပါတယ်ဆိုတော့ဒါကတော့အရင်ခက်ပေါ့နော်ဒီနောက်ပိုင်းခက်မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီ Mobile ရဲ့ Gaming Graphic တွေကလည်း Engine တွေတော်တော်လေးကောင်းလာနေတဲ့အချိန်မှာကျွန်တော်တို့ဒီ Mobile Game က E-sport တွေတစ်ခုဖြစ်လာတာပေါ့နော်ဆိုတော့ပြောမှာဆိုလို့ရှိရင်အဲ့လို e-sport တွေနဲ့တကယ်ကိုကောင်းကောင်းချင်းဆော့ကျင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ gaming headset ကောင်းကောင်းခုလိုအပ်ပါတယ်ပြောမှာဆိုလို့ရှိရင် gaming headset ဒီနောက်ပိုင်းဆိုလို့ရှိရင်တော့အများကြီးထွက်လာပါပြီ Lenovo ကလည်းသူ့ရဲ့ Legion ကိုထုတ်လာသလိုကျွန်တော်တို့ဒီ Asus ကဆိုလို့ရှိရင်သူ့ရဲ့တတိယမျိုးဆက်ဖြစ်တဲ့ ROG Phone 3ကိုထုတ်ထားပါတယ်ဆိုတော့ဒီဗီဒီယိုလေးတော့ကျွန်တော် ROG Phone 3ကိုကျွန်တော်ဒီမှာ48နာရီတော့ကျွန်တော်ကင်ထားတယ်ကျွန်တော်ရဲ့ user experience လေးကိုအားလုံးကို sharing လုပ်ပေးပါမယ်ဖြစ်ပါတယ်ဒီဖုန်းလေးကျွန်တော်လက်ထဲကိုဆက်ဆက်ရောက်ချင်းကနေပြီးတော့အခုချိန်ဆိုလို့ရှိရင်ဒါ48နာရီပြည့်သွားပြီလို့ပြောရမှာပေါ့နော်2ရက်အတွင်းပေါ့2ရက်အတွင်းမှာကျွန်တော်သူ့ကိုတုံးကြီးရတဲ့ experience ပြောရမယ်ဆိုလို့ရှိရင်လုံးဝလက်ထဲကမချချင်တော့ဘူးဒီဆွဲဆောင်နိုင်တော့လို့ပြောရပဲကျွန်တော်အရင်တော့ကင်ထားတဲ့ handset ကတော့ကျွန်တော်ဒီ LG Phone 2ကိုတော့တနည်းခွဲတော့ကျွန်တော် daily driver လေးနဲ့ကျွန်တော်သုံးခဲ့တယ်ဆိုတော့ဒီ LG Phone 3မှာဆိုလို့ရှိရင်လည်းဒါပြောရရင်တော်တော်လေး upgrade ဖြစ်လာတဲ့ feature တွေလည်းရှိတယ်လို့ပြောလို့ရှိရင်ဒီကျွန်တော်မကြိုက်တဲ့တချို့ချက်လည်းရှိပါတယ်ဆိုတော့ဒီ video လေးကတော်တော်လေးတော့ရှည်ကောင်းလေးရှည်သွားနိုင်တယ်ကျွန်တော်ဒီချာလေးကိုရှင်းပြပြပါဖြစ်တဲ့ကြောင့်မလို့အဆုံးထိတော့ကြည့်နေချင်ပါတယ်ပထမအဆုံးအနေနဲ့ပြောရမယ်ဆိုလို့ရှိရင်သူ့ပါ edition က2မျိုးလာပါတယ်တစ်မျိုးက standard edition ရဲ့နောက်တစ်မျိုးက street edition ဆိုပြီးတော့မှ2မျိုးလာတယ် standard edition က SOC က Strat Dragon A5 Plus ကိုတုံးထားပေးပြီးတော့မှ street edition ကတော့ Strat Dragon Yoyo A5 ကိုပဲတုံးထားပေးပါတယ်ဆိုတော့ပြီးလို့ရှိရင်ဒီမှာ version က2မျိုးထပ်ကွဲသေးတယ်အဲ့ဒါတော့အလိုနဲ့တိကျတဲ့အတိုင်းပဲ Tencent version ရဲ့ global version ရဲ့ဆိုပြီး2မျိုးကွဲတယ်ဆိုတော့ဒါကွဲရောလည်းဘာတွေထူးခြားမှုကွာခြားသွားလဲဆိုလို့ရှိရင်တော့ packaging ကတော့ကွာခြားသွားတယ်ဆိုတော့ဒီ global version မှာက packaging ကဒီ3 gam ပုံစံလေးနဲ့လာပြီးတော့မှာအတွင်းပိုင်းမှာဆိုလို့ရှိရင် accessory ကဆိုလို့ရှိရင်ဒီ aero edit qualifier ပါတယ်ပေါ့ဗျာဆိုတော့ဒီ 3.5mm headphone jack ပါတယ် aero edit qualifier လေးပါတယ် global version မှာကကျွန်တော်ဒီ Tencent version မှာတော့အဲ့လိုမျိုး accessory တွေပါမလာတော့ဘူးဒါပေမဲ့ Tencent version ကတခုကောင်းတာဘာကောင်းလဲဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဈေးနှုန်းပေါ့နော်ဈေးနှုန်းက global နဲ့ရှင်လို့ရှိရင်ထပ်ဝက်လောက်กว่าပါတယ်ကျွန်တော်တို့မြန်မာနိုင်ငံကိုအဓိကဝင်မှာလဲကျွန်တော်ထင်တယ်ဒီ Tencent version ကအဓိကဝင်မယ်ဒါတော့ကျွန်တော်အမြင်ပေါ့နော်ဟုတ် gaming phone တစ်လုံးဖြစ်တဲ့အကြောင်းမလို့အရေးကြီးဆုံးကတော့ performance ပေါ့နော် performance မှာဆိုလို့ရှိရင်ကျွန်တော်လက်ရှိကတော့ဒီ Snapdragon A5 Plus ကိုတုံးထားပေးတဲ့ standard version အကြောင်းလေးကိုကျွန်တော်ပြောပြပေးမယ်ဆိုတော့ဒီ Snapdragon A5 Plus ကသူကဘာတွေတုံးထားပေးလဲဆိုလို့ရှိရင်အတွင်းပိုင်းမှာကသူကဒီ 3.1 GHz height ကိုတချောင်းပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ 2.4 GHz တုံးထားတဲ့ကျွန်တော်တို့ဒီကိုတုံးချောင်းပါမယ်ပြီးလို့ရှိရင်တော့ 1.8 GHz တုံးထားတဲ့ small ကို4ချောင်းပါမယ်ဗျဆိုတော့ဒါတွေအချင်းချင်းကျွန်တော်ဒီ PK နဲ့ Snapdragon A55 Plus နဲ့ရှင်းလိုက်လို့ရှိရင်ဒီမှာတော်တော်လေးကို upgrade ဖြစ်သွားတာကိုတွေ့ရပါတယ် gauge map မှာဆိုလို့ရှိရင် single scope ကို962 ठी ရထားပြီးတော့ဒီ multi scope မှာဆိုလို့ရှိရင်တော့3233 point ठी ရထားတာကိုကျွန်တော်တွေ့ရပါတယ်ဗျဂိမ်းလေးကိုတကယ် run ကြည့်တဲ့အခါမှာလည်းဒီ Snapdragon A5 Plus ကကောင်းကောင်းလေးကို handle လုပ်ပေးနိုင်တာကိုတွေ့ရတယ်ဗျ။ကျွန်တော် PUBG မှာသလိုရှိရင် graphic ကို HDR ထားတယ် frame rate ကိုကျွန်တော်တို့ဒီ extreme ထားပြီးတော့မှ screen refresh rate ကို 144Hz ထားပြီးတော့မှစောကြည့်တဲ့အခါမှာတော့ကျွန်တော်ဘာဖြစ်လဲဆိုလို့ရှင်တော့အပူထွက်လာတာကိုတွေ့ရတယ်။ဆိုတော့တော်တော်လေးကိုပူလာတယ်ဗျ။တော်တော်လေးပူလာတယ်ဆိုတာကဘာလဲဆိုတော့တူတယ်ဆိုလို့ရှိရင်ကျွန်တော် ROG Phone 2မှာစော်တော့က experience မျိုးကိုပြန်ရတယ်။ဘာရလဲဆိုတော့ experience ပြောမယ်ဆိုအပူပေါ့တော့ heating issue ပေါ့။ဒီ LG Phone 3မှာကသူက Game Cool 3ကိုတုံးထားတယ်လို့ပြောတယ်ပေါ့နော် Game Cool 3ကပြောမယ်ဆိုလို့ရှင်တော့ဒါသူတို့ marketing dance နာမည်ပေးလိုက်တာပေါ့တကယ်တမ်းတော့ဒီသူ့ရဲ့ cooling favor chain မှာကပို့ပြီးတော့မှ LG Phone 2 Edition ဆိုလို့ရှင်ပို့ပြီးတော့မှကြီးလာတာပေါ့ဗျာဆိုတော့ဒါပေမဲ့လည်းဒီတကယ်စောကြီးတဲ့အခါမှာတော့ပြောမယ်ဆိုလို့ရှင်အပူက LG Phone 2မှာလိုပဲ trust မြင့်မြင့်ပဲဆိုတော့ကျွန်တော်ပြောချင်တာကအပူမထွက်နိုင်လို့တော့မဟုတ်ဘူးဆိုတော့ဒီ cooling system ကပို့ပြီးတော့မှကြီးလာတယ်လို့ကျွန်တော်လို့တော့အပူနှုံးကနည်းနည်းများညော့မလားလို့ကျွန်တော်ထင်ခဲ့မိတယ်ဒါပေမဲ့လည်းဒီမှာတော့ပူမြဲတော့ပူနေတော့ပဲအဲတခုရှိတာကကောင်းလာတော့ဘာကောင်းလဲဆိုလို့ရှိရင်တော့ပူတော့ပူတယ်ပူပြီးတော့မှကျွန်တော်ပြန်အေးသွားတဲ့နှုံးကလည်းမြန်တာတော့ကျွန်တော်တွေ့ရတယ် PUBG ကိုကျွန်တော်တို့အနေနဲ့ဒီ setting ကိုအလောက်ကြီးစီ highest ထားဆော့တယ်ဆိုမှတော့ဒီမပူတဲ့ phone ဆိုတာတော့မရှိပါဘူးတခုရှိတာကသူ့ရဲ့ global version မှာပါတဲ့ inbox အနေနဲ့ပါတဲ့ဒီ aero edit cooling fan လေးကတက်ဆော့မယ်ဆိုလို့ရှိရင် result ကကြောင်းရင်ကြောင်းသွားနိုင်တယ်ပေါ့နော်ဆိုတော့ feeling လေးလေးကွာရင်ကွာသွားနိုင်တယ်အဲ့မှာတရင်ကောင်းတစ်ခုအနေနဲ့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီ global မှာ global change နေတဲ့ကျွန်တော်တို့ gamer တွေအတွက်ပေါ့နော်ဒီ also ROG Phone 3က global မှာပြောင်းလို့ရပါမလား Tencent ကနေပြီးတော့စိုးရိမ်နေတဲ့သူတွေအတွက်တရင်ကောင်းလေးကတော့ဗာလဲဆိုလို့ရှိရင်ကျွန်တော်တို့ also ကနေပြီးတော့ဒီ ROG Phone 3အတွက်ကိုကျွန်တော်တို့ Bluetooth Unlock 2ကို official release ထားပါတယ်ဆိုတော့ဒါကိုလည်းကျွန်တော်တို့ Bluetooth Unlock ရပြီဆိုလို့ရှိရင်ကျွန်တော် ROG Phone 2 တွန်းကလိုပဲ Tencent version ကနေပြီးတော့ global ကိုဒါ change နိုင်မှာဖြစ်ပါတယ်
ဆိုတော့လက်ရှိမှာတော့ဒီ ACAWR page မှာတော့သူကကာနယ်တွေကိုပြောရှင်ဒီ firmware တွေကို release လုပ်ထားတာရှိပါတယ်ကျွန်တော်အနေနဲ့အပေါ်က description မှာလေ့လာကြည့်ဆိုလို့ရှိရင် link လေးပေးထားပါတယ်ဝင်ရောက်လေ့လာနိုင်ပါတယ်နော် display ဘိုင်းကိုပြောရမယ်ဆိုလို့ရှိရင်သူ့မှာက 6.59 inches ကိုပါ resolution အနေနဲ့က FHD+ တွေကိုသူကစပူပေးထားတယ်ပေါ့နော်ဆိုတော့ AMOLED panel ဆိုတော့အားလုံးလည်းသိကြတဲ့အတိုင်းပဲ color contrast တွေ viewing angle တွေကတော့လောကကျူပီတာကောင်းပြီသားပဲကျွန်တော်တုံးကြရနေထားပါလေတဘောကြတယ်ကာလာဆူဆူဆူလေးကြိုက်တဲ့သူတကကတော့တော်လေးကိုအဆင်ပြေတယ်ပေါ့နော်နောက်တစ်ခုရှိတာက refresh rate refresh rate က ROG Phone 2မှာတော့ဘယ်လောက်ထိပဲပါလဲဆိုကျွန်တော် 120Hz ပဲပါတယ်ဒီ ROG Phone 3မှာတော့သူကဘယ်လိုရောက်သွားလဲဆိုတော့ 144Hz ကိုသူကဒီကြိုက်လို့ customize လုပ်လို့ရသွားတယ်ပေါ့နော် 60Hz 90Hz 120Hz ဒါမှမဟုတ်လို့ရှိရင် 144Hz ကိုကြိုက်လို့မိမိစိတ်ကြိုက် customize လုပ်လို့ရတယ်ဒီပြင်အဲ့လိုလောရတာအဆင်မပြေဘူးကိုနေတဲ့မလုပ်ရှင်ဘူးဆိုလို့ရှိရင်လည်း auto refresh rate ထားရမယ်ဆိုလို့ရှိရင်သူနေတဲ့ low at တဲ့အချိန်မှာဒီ low at လို့ပေါ့နော် refresh rate တွေကို20 adjust လုပ်ပေးပေးပေါ့ဒါပြောဆိုလို့ရှိရင် battery အားစားမှုဘိုင်းမှာကျတော့အဲ့ဒီ auto adjust လေးကနည်းနည်းလေးပို့ပြီးတော့မှအဆင်ပြေလို့ကျွန်တော်မြင်နေဗျအခုလက်ရှိမှာဒီ 144Hz ကို sporting ပေးတဲ့ gain တွေကိုပြောရမယ်ဆိုလို့ရှိရင်တော့ 1945 Air Force တို့ဒီပြလို့ရှိရင် Fortnite တို့ Dead Trigger 2တို့ Mortal Kombat 8တို့ကတော့ဒီ 144Hz ကို sporting ပေးတယ်လို့တော့ဒါပြောထားတာပေါ့နော်ဒါပေမဲ့တော့တကယ်ကျွန်တော်စမ်းကြည့်တဲ့အခါမှာတော့တော်တော်လေးမိုက်တယ် gaming experienceကပြီးခဲ့တဲ့ ROG Phone 2ရဲ့ 120Hz test ဆိုလို့ရှိရင်ဒီ 144Hz ကဆော့ရတဲ့အရာသာကြီးကတော်တော်လေးကိုမိုက်တော့တွေ့ရတယ်ဗျနောက်ပြီးတော့ကျွန်တော်ဆက်ပြောရမယ်လို့ရှိရင်တော့ကျွန်တော်ဒီ ROG Phone 3မှာက 144Hz အပြည့်ကို head hand feature တစ်ခုပါသေးတယ်အဲ့ဒါတော့ဗာလဲဆိုလို့ရှိရင်တော့ 160Hz ကိုကျွန်တော် upgrade လုပ်လို့ရပဲဖြစ်ပါတယ်ဆိုတော့ဒါကတော့ officially အနေနဲ့ဒီ ASUS ကပေးထားတော့မဟုတ်ဘူးကျွန်တော်ပြောမယ်ဆိုကျွန်တော်ဒီ ACA developer လေးရနေကျွန်တော်လေးလာတွေ့ရှိထားရတဲ့ဒါမြင်လို့ရတယ်လို့ဒါပြောပြတာပါနော်ဆိုတော့မြင်လိုက်မယ်ဆိုလို့ရှိရင်တော့ဗာကွာလဲဆိုလို့ရှိရင်တော့ပို့ပြီးတော့မှ smooth ဖြစ်သွားတယ် feeling ကတော့တော်တော်လေးကိုမိုက်သွားတယ်တခုရှိတာဗာလဲဆိုတော့ပို့ပြီးတော့ပူတယ် battery အားပို့ပြီးတော့မှစားတာတော့တွေ့ရတယ်ဆိုတော့အလုံးလေးကတော့စိတ်ဝင်စားလို့လုပ်ချင်တယ်ဆိုလို့ရှိရင်တော့ကျွန်တော် description မှာ link လေးပေးထားတယ်တခုရှိတာက official ပေးထားတာမဟုတ်တဲ့အကြောင်းမလို့တကယ်လို့စိတ်ဝင်စားလို့လုပ်မယ်ဆိုလို့ရှိရင်တော့ do is your own risk ပါနော် HDR design နဲ့ကျွန်တော် build quality ဘိုင်းကိုပြောရမယ်ဆိုလို့ရှိတော့သူရဲ့အရင် model ဖြစ်တဲ့ ROG Phone 2နဲ့ရုပ်တရက်ကြည့်မယ်ဆိုလို့ရှိတော့နည်းနည်းလေးခက်စစ်စင်ပဲဒါပေမဲ့တေချာကြည့်ရဆိုတော့ကွာပါတယ်။အော်ဘယ်နေရာလေးကွာလဲဆိုလို့ရှိရင်တော့ဒီသူ့ရဲ့ heat sink ပေါ့နော် heat sink နေရာကဒီ ROG Phone 2မှာတော့ဒီသူ့ရဲ့ triangle ပုံစံလေးကအခက်ကြီးကြီးလေးဖြစ်နေတယ်ပြီးတော့ plastic ကိုတုံးထားပေးတယ်။ဒီ ROG Phone 3မှာတော့ဘာဖြစ်လဲဆိုတော့လုံးဝကို complete glossy လို့ဖြစ်သွားတဲ့အပြင်အဲ့ဒီ triangle ကလည်းသေးသွားတယ်ပြီးလို့ရှိရင်အဲ့ triangle က transparent လုပ်ထားပြီးတော့မှအတွင်းမှာရေးထားတော့ဒီ aerodynamic system လို့သူကရေးထားပေးတယ်ဆိုတော့ဒီပုံစံလေးကနည်းနည်းလေးကျွန်တော်ကတော့ကြိုက်ပြီးတဲ့ချက်လေးတွေတော့ပါတယ်ဗျအဲ့ဒီပေါ်ဘက်မှာပါတဲ့ heatsink အပေါက်ကလည်းတော်တော်လေးသေးသွားတာကိုတွေ့ရတယ်ဆိုတော့ ROG Phone 2မှာတော့ဒီ heatsink အပေါက်ကတော်တော်လေးကြီးတယ်ဗျကြီးတဲ့တော့မဖြစ်လဲဆိုလို့ရှိရင်တော့ဒီဖုန်လေးတို့ကျွန်တော်တို့ဒီရုပ်ရည်ရေတို့ဘာတို့ကတော့အလွယ်တကူဝင်နိုင်တယ်ပေါ့နော်ဆိုတော့ဒီမှာ ROG Phone 3မှာတော့သေးသွားတဲ့အတွက်ကြောင့်တော့မဝင်နိုင်ဘူးလားတော့မဟုတ်ဘူးဝင်နိုင်သေးပါတယ်ဆိုတော့ဒီ ROG Phone 3ကလည်း IP rating ကတော့မရပါဘူးရေဆိုမှာရေဆိုတာတို့ရေစိမ်ခံတာတို့တော့လုံးဝကိုမရတဲ့အနေထားမှာရှိပါတယ်ဒီဇိုင်းပိုင်းမှာကျွန်တော်မကြိုက်တဲ့အချက်ကိုပြောရမယ်ဆိုလို့ရှိရင်တော့အဲ့ဒီကင်မရာဘက်အကြီးထွက်နေတာတော့မကြိုက်မိဘူးဆိုတော့နောက်ပြီးတော့မှဆက်ပြောရမယ်ဆိုလို့ရှိရင်ဘာရှိသေးဆိုတော့ဒီ ROG logo ကပြောင်းသွားတယ် ROG Phone 2မှာပါတဲ့ပုံစံမျိုးနဲ့ဒီမှာ ROG Phone 3မှာပါတဲ့ပုံစံကကွာသွားတယ်ပုံစံဆိုတော့ဒီဇိုင်းကိုပြောတာမဟုတ်ဘူး ROG Phone 2မှာတော့တော့သူကပြောရရင်နည်းနည်းမှောင်နေပေါ့နော်ဒီ ROG Phone 3မှာတော့ခြူတယ်ဒီ light တွေမထားထားပဲလဲကျွန်တော်တို့ ROG Phone Man တိတာကိုမြင်အောင်လို့သူထားပြီးလို့ကျွန်တော်မြင်ပါတယ်ဒါကြလို့ကျွန်တော်ကြိုက်မိတယ်နောက်တစ်ခုကတော့သူ့မှာပါတဲ့ pressure sensitive ultrasonic air trigger ပါဆိုတော့ဆက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ pressure sensitive ပါtext sensitive မဟုတ်ပါဘူးဆိုတော့ text sensitive ဆိုတာကဘာလဲဆိုလို့ရှိရင်ခိလိုက်တာနဲ့ response လုပ်တာမျိုးပေါ့နော်ဥပမာပြောပြလို့ရှိရင်တော့ဒီ Nubia Play 5G မှာပါတာကဒီ text sensitive ပေါ့နော်ဆိုတော့ဒီ pressure sensitive ကကျတော့ဘာကွာလဲဆိုလို့ရှိရင်သူ့ပုံမှာဖိတဲ့ pressure အားနဲ့တက်ရောက်ပြီးတော့မှအလုပ်လုပ်တော့ပဲဖြစ်ပါတယ်ကျွန်တော်ပထမဆုံးဆက်လက်လုပ်တဲ့အချိန်မှာကျွန်တော်ဘလို့ဖိထားတယ်ဖိအားများများလေးနဲ့ဖိထားတယ်လို့ရှိရင်တကယ်ကျွန်တော်ဒီ gain ဆော့တဲ့အခါမှာလည်းဒီအားတစ်ခုတက်ရောက်မှပဲကျွန်တော်ဒီ air trigger အလုပ်လုပ်မှာပေါ့နော်ဆိုတော့ဒီတစ်ခုမှာဘာအားတာလဲဆိုတော့ text sensitive ကကျွန်တော် clock ကိုမှားပြီးတော့မှနှိပ်လို့မရအောင်ဥပမာကျွန်တော်တို့ battery ဆော့နေတဲ့အချိန်မှာဆိုရင်အရန်တိတာတယ်ဒီအချက်ကတော့ text sensitive မှာဆိုရင်ကျွန်တော်မှားပြီးတော့လက်ညှိုးလေးတစ်ချောင်းကလှုပ်လိုက်ပြီးဆိုတာလည်းပြဿနာအစားဖြစ်ပြီးတော့ရန်သူကိုယ်ပိုင်မှာရှိတယ်ဆိုတာအတန်ကြာပြီးတော့မှတည်သွားနိုင်တယ်ဆိုတော့ဒီ pressure sensitive မှာကျွန်တော်ဘာဖြစ်လဲဆိုလို့ရှိရင်တော့ဒီထိမိတယ်ဆိုရင်တော့မှကိုက setting လုပ်ထားတဲ့အား pressure တစ်ခုပါမှပဲသူကအလုပ်လုပ်မှာပေါ့နော်ဆိုတော့ဒီတစ်ခုကတော့ကွာတာပေါ့ဒါတော့ ROG Phone 2တို့ကတဲ့ဆိုင်လို့ရှိရင် air trigger ကပုံပြီးတော့မှ customizable လုပ်လို့ရတာလေးတွေတွေ့ရတယ်အပေါ်အောက်ဘေးပညာ strike တွေအပြင်ဘာလို့လုပ်ရလဲဆိုတော့ဒီ air trigger ကိုနှစ်ချမ်းခွဲထားပြီးတော့မှကျွန်တော်တို့ဒီ setup လုပ်လို့ရပဲဖြစ်ပါတယ်ဆိုတော့ ROG Phone 2မှာတော့ဒီလက်ရှိနောက်ပိုင်းမှာဆိုလို့ရှိရင် software update လုပ်ရတယ်ဆိုလို့ရှိရင်ဘာတွေရတယ်ဆိုလို့ရှိရင်တော့အပေါ်အောက်ဘေးပညာ strike တော့ဒီ java ရှင်းနေတဲ့သူထည့်ပေးထားတာရှိတာပေါ့နော်ကင်မရာဘိုင်းကိုပြောရမယ်ဆိုလို့ရှိရင်တော့သူကတော့ triple camera setup ပဲ 64 megapixel main camera ultra wide ကတော့ 30 megapixel ပါပြီးတော့မှ macro lens က 5 megapixel ပါနေတယ်ဗျ။ဆိုတော့ဒီ macro lens ကြီးကကျွန်တော်တို့ game တွေဘာသွားရိုက်မှာတော့ဆိုတော့ macro lens နဲ့ကျွန်တော်တမုံရိုက်ကြည့်တဲ့အခါမှာလည်းပုံထွက်ကအဲ့လောက်ကောင်းလားဆိုတော့လေကောင်းမလို့5 megapixel နဲ့တော့ဘလို့မှကိုကောင်းမလို့ဆိုတော့ဒီ macro lens ကြီးကကျွန်တော်နေနေတော့အပိုလို့ပဲမြင်ပါတယ်
အော်ဒါပေမဲ့လည်းအော်စကာဘာကြောင့်ထည့်ပေးလဲဆိုလို့ရှိရင်ROG Phone 2တော့ကျွေးကင်မရာပေါ့နော်ကင်မရာနှလုံးပါပြီးတော့မှာ ROG Phone 3ဆိုတော့3ဆိုတဲ့နာမည်နဲ့လိုက်အောင်လို့ဒီကျွန်တော်များလေးရှိသွားအောင်လို့နောက်မှာကင်မရာ၃လုံးများမရရအောင်ထည့်ပေးလိုက်သလားပေါ့နော်အာဘာဖြစ်ပြောပါဆိုတော့မက်ခရိုလန်စ်ပါလာတာဆိုတော့ဒီ ကျွန်တော်ဒါပေမဲ့လည်းအော်စကာဘာကြောင့်ထည့်ပေးလဲဆိုလို့ရှိရင်အောက်ဂျီဖုန်း2ရဲ့ပုံထိုင်နဲ့ရှင်မယ်ဆိုလို့ရှိရင်တော့တော်တော်လေးတိုးတက်လာတာကိုတွေ့ရပါတယ်နောက်တစ်ချက်ကတော့ဘာလဲဆိုလို့ရှိရင်တော့ ကိမီအက်စပီရီယံကောင်းကောင်းရဖို့အတွက်ဆိုလို့ရှိရင်လေစပီကာရဲ့ပတ်ပုံးမှုကလည်းလိုအပ်ပါသေးတယ်ဆိုတော့ဒီအော်ဂျီဖုန်း3မှာတော့ဒီကထည့်ထားတာတော့စတီဒီယိုစပီကာမဟုတ်ဒီဒီအဲ့ဒီဆောင်းစနစ်တန်ထည့်ထားတဲ့အတွက်ကြောင့်မလို့အတန်ကျယ်လာမှုကလည်းတော်တော်လေးကောင်းတဲ့အဆင်ပြေတယ်မိုဘိုင်းလည်းကျွန်တော်ဟာပြောဆော့မယ်ဆိုလို့ရှိရင်အတန်တော်တော်လေးကျေတော့မိုက်တယ်ပေါ့နော်ဒါပေမဲ့ပတ်
ုရှိတာက speaker ရဲ့အတန်ကတော်တော်လေးကျေလောင်မှုရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ AUG Phone 3နဲ့ဆိုလို့ရှိရင်ကျွန်တော်တို့တခြားနောက်ထပ် Bluetooth speaker တွေထည့်ပြီးတော့မှမလိုအပ်တော့သူ့ကိုအတန်ကုန်ဖွင့်ထားလိုက်တော့လုံးဝအလန်းပဲအတန်ကတော့6000 mAh ပါတဲ့ဖုန်းသလုံးမှာဒီဘက်ထရီလိုက်ကတော့ထည့်သွင်းပြောစရာကိုမလိုလောက်ဘူးလို့ထင်ပါတယ်နော်ဆိုတော့ဒါပေမဲ့ကျွန်တော်ပြောပြမယ်ဆိုလို့ရှိရင်တော့သူကဒီ single charge 100% တခါတွင်းထားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီ total hour ကဘယ်လောက်ထိသုံးလို့ရတယ်ဆိုတော့21 to 23 hour လောက်ထိသုံးလို့ရတာကိုတွေ့တယ်ဗျဆိုတော့ကျွန်တော်တို့ပုံမှန်တရတရဖုန်းသုံးတဲ့ node ကဘယ်နိုင်လောက်ရှိဆိုတော့အများဆုံးကျွန်တော်3နိုင်တော့မှ6နိုင်ပေါ့ဗျာ6နိုင်ဆိုလို့ရှိရင်3ရက်လောက်ထိတော့ ASC ကမနာဘူးဂိမ်းတွေပါလေမစော့ဘူးရိုးရိုးဒီဖုန်းသုံးတဲ့ပုံစံပြပေးသုံးမယ်ဆိုလို့ရှိရင်အလောက်ကြီးဆိုတော့သုံးခံမယ်ကျွန်တော်ဂိမ်းစော့ကြီးရဲ့အနေထားမှာ PUBG ကို HDR နဲ့ Extreme ထားပြီးတော့မှ Screen Refresh Rate ကိုလည်း 144Hz ထားလာတဲ့အချိန်မှာတော့သူဘယ်လောက်ကြာလဲဆိုလို့ရှိရင်တနာရီမှာဘယ်လောက်ရောက်လဲဆိုလို့ရှိရင် 22% ထိရောက်တာတော့တွေ့ရတယ်ဆိုတော့ပြောလို့ရှိရင်ဘက်ထရီအားကုန်သွားတယ်ဆိုလို့ရှိရင်စိတ်မပူနဲ့ဘက်ထရီအားပြန်တွင်းတာ 0 to 100% ကိုဘယ်လောက်ကြာလဲဆိုလို့ရှိရင်တနာရီနဲ့45မိနစ်ပတ်ဝန်းကျင်တော့ကြာတယ်ဆိုတော့ဒီပမာဏပြောမလို့ရှိရင် 6000 mAh ဘက်ထရီကို 30 watt ဒီ charging adapter နဲ့တွင်းနေနေတာမှာဒီလောက်နေထားကတော်တော်လေးကိုကောင်းတယ်လို့ပြောရမှာဗျနောက်ဆုံးအနေနဲ့ပြောရမယ်ဆိုလို့ရှိရင်ဒီ Osu AUG Phone 3ကသူတို့ကြေညာထားတဲ့အတိုင်းပဲတကယ်ကို game ချိန်ချာလို့ပြောရမှာပေါ့နော်တုံးထားတဲ့ specification နဲ့ low height တွေကိုလည်းတုံးထားပေးတယ်ပြီးလို့ရှိရင် gaming ကလည်းတော်တော်လေးကို convenient ဖြစ်တာကိုတွေ့ရတယ်နောက်တစ်ခုအနေနဲ့ဒီ 6000 mAh battery ကအားကုန်သွားမယ်ဆိုလို့ရှိရင်ပြန်ပြီးတော့ဒီနှစ်နာရီအတွင်းမှာအားတွင်းလို့ရဖို့အတွက်ဆိုလို့ရှိရင်သူက 30 watt fast charging နဲ့ထည့်ပြီးပြသဖြစ်တယ်တခုပဲဒီမှာမကြိုက်မိတဲ့ channel တွေဆက်ပြီးတော့ပြောရမယ်ဆိုလို့ရှိရင်တော့ဒီ camera မှာဆိုလို့ရှိရင် macro lens ပါနေတာရယ် camera band ကြီးထွက်နေတာရယ်နောက်တစ်ခုအနေနဲ့ခံစားရတော့ဘာလို့ဆို2.5mm headphone jack ကိုပေးဆက်လိုက်ရတာပေါ့နော်ဆိုတော့ဒီအချက်လေးတွေအပြင်တော့ဒီ AUG Phone 3မှာတော့ကျွန်တော်မကြိုက်တဲ့အချက်တွေတော့32မရှိပါဘူး Global version နဲ့ Tensor version နဲ့ရှင်းလိုက်မယ်ဆိုလို့ရှိရင်တော့ဈေးကအပုံကြီးกว่าတော့တွေ့ရတယ်ဒါပေမဲ့ဘာတွေကွာသွားလဲဆိုလို့ရှိရင်တော့ Global version မှာက Aero Active Qualifier ပါတယ်လို့ Google Play Store နဲ့ Official ပါမယ်တခြား Tensor version မှာမရတဲ့ function တချို့လည်း Global version မှာပါမယ်လို့တော့သိရတယ်ဗျာဆိုတော့ဒီ version နှစ်ခုကြားမှာခင်ဗျားဆိုလို့ရှိရင်ရွေးချယ်ပါလို့ရှိရင်ဘယ် version ကိုရွေးချယ်ပြပြလဲဆိုတော့အောက်က comment box မှာဝေရောက်ဆွေးနွေးပြကြပါဦးThank you.